မင်္ဂလာပါ EAR Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာစပယ်အွန်ဂျီအွန်လန်းအန်ဆန်ဟာယခုလ20ရက်နေ့ကကျင်းပခဲ့တဲ့113ပြိုင်ပွဲမှာဂျပန်ဝိုင်းရဲ့ဖိုက်တာကြီးယူရှင်အိုကာမီကိုပထမအချိန်မှတင်အလဲထုတ်အနိုင်ယူနိုင်ခဲ့ပါတယ်အွန်လာအနေနဲ့ကပတ်လူကန်လောင်ချက်ချင်းပြတ်မရသေးပေနဲ့နောက်တစ်ပွဲလောက်အနိုင်ယူပြဖို့လည်းလိုအပ်နေသေးပါတယ်ဒီနေ့မှာတော့အွန်လာရဲ့နောက်ပွဲကရောဘယ်တော့ဖြစ်လာနိုင်မလဲပြိုင်ဘက်ကရောဘယ်သူဖြစ်လာနိုင်မလဲစတာတွေကိုတုံ့နှက်တင်ဆက်ပေးကြပါတယ်ဒါမဲ့ဒီဇင်ဘာ3ရက်နေ့မှာကျင်းပမယ် One Prime Video 5ပြိုင်ပွဲမှာဝီနီယာတီဗီတာနဲ့အနာတိုလီမာလီခင်တို့က Light Heavyweight ကပတ်လူပွဲအဖြစ်ထိုးသွင်းသွားကြမှာဖြစ်ပါတယ်အွန်လာကတော့သူတို့တဲကတရားနှုတ်ထွက်ရင်အစားဝင်ထိုးမယ်ဆိုပြီးတော့ပြောထားပါတယ်ဒါပေမဲ့အွန်လာဟာပွဲထိုးတာတလားတော့မပြည့်သေးပါဘူးနောက်ပြီး One Championship ကလည်းတွဲဆိုင်ပြတ်သွားရင်အနာနီမှ Fighter 2ဦးကိုအစားထိုးပြီးတော့ထိုးသက်စီတာမျိုးတွေလည်းလုပ်လို့မရှိပါဘူးတီယန်ထန်းပွဲအတွက်လိုက်ပါလာတဲ့အွန်လာကတော့ဖိလစ်ပိုင်မှာပဲအဆင်သင့်ရှိနေမှာပါဒါပေမဲ့လည်းဝက်ပြက်ခဲ့မယ်ဆိုရင်တော့အစားဝင်ထိုးခင်တော့ရနိုင်မယ်မထင်ပါဘူးအွန်လာဟာယူရှင်အိုကာမီကိုအနိုင်ယူပြီးမှတော့ One Championship ရဲ့ CEO ချက်ထရီနဲ့စကားပြပြခဲ့သေးတဲ့လူသတင်းထွက်လာပါတယ်ချက်ထရီကလာမယ့်ဇန်နဝါရီလထဲမှာပဲအွန်လာကိုနောက်တစ်ပွဲပေးမယ်လို့ပြောခဲ့ပါတယ်အလားကဒဏ်ရာပြဿနာကင်းနေတယ်လို့လူချင်းမှုတွေလည်းမပြတ်သေးပါဘူးဒါကြောင့်အချိန်ကပ်နေပေမဲ့ဇန်နဝါရီမှာနောက်တစ်ပွဲထိုးနိုင်တဲ့အနေအထားလည်းရှိနေပါတယ်ဇန်နဝါရီမှာဆိုရင်တော့ One Championship ရဲ့ event တွေကိုထိုင်းနိုင်ငံမှာကျင်းပသွားမှာဖြစ်ပါတယ်။နိုင်ငံပြန်အပ်ထားတဲ့ online ကို One No Prime Video လို့ပြိုင်ပွဲမျိုးမှာလည်းပွက်တယ်ပြလာနိုင်ပါတယ်။လက်ရှိမှာဆိုရင်လည်း One No Prime Video စစ်မှာပါဝင်လာမယ့်တွဲဆိုင်တွေကိုထုတ်ပြန်ကြေညာလည်းရှိပါတယ်။ဒါကြောင့် online ရဲ့တွဲဆိုင်ပါလာမလားဆိုတာကတော့စောင့်ကြည့်သွားအောင်မှာဖြစ်ပါတယ်။တကယ်လို့ January မှာ online ရဲ့တွဲဆိုင်မပါခဲ့ဘူးဆိုရင်တော့ online ကိုပွဲဝေးထားဖို့ရတော့မရှိပါဘူး။ February ဒါမှမဟုတ်အလွန်ဆုံး match လောက်မှတင်နောက်တစ်ပွဲထပ်ရနိုင်ပါတယ်။ online သာနိုင်ပွဲထပ်ယူနိုင်မယ့်ဆိုရင်တော့လာမယ့် 2023 ခုနှစ်မှာတင် Champion ပြန်ဖြစ်နိုင်ကြည်လည်းရှိနေပါတယ်။အလားကပွဲပြီးမှနံပါတ်တက်ပြီးစိန်ခေါ်သွားခဲ့တာကတော့ချမေးအဒူလီယက်တယောက်သာရှိသေးပါရီချမေးအဒူလီယက်ဆိုတာကတော့ပြီးခဲ့တဲ့လတုန်းကရိုင်းဒီယာဒီဗီတာနဲ့ကပတ်လူပဲတဲပေးပြီးပွဲပြက်ခဲ့ရတဲ့ဖိုက်တာဖြစ်ပါရီဝမ်ချမ်ပီယံရှစ်ကရုရှားသားဖိုက်တာတစ်လီကိုကပတ်လူပဲတဲပေးလိုက်တယ်လို့ကြားပါရီကျွန်တော်တယောက်လုံးရှိနေတာပဲဖိုက်တာတစ်လီကိုကပတ်လူကမပေးခင်ကျွန်တော်နဲ့အရင်တဲပေးတင်ပါရီကျွန်တော်ကိုအရင်ကြောက်ဖြတ်ခိုင်းမှုလူပါရဲဆိုပြီးအလားကစိန်ခေါ်သွားတာဖြစ်ပါရီဒါကြောင့်လက်ရှိအနေအထားမှာတော့အလားရဲ့နောက်ပြိုင်မဲ့ဖြစ်နိုင်ခြင်းအရှိဆုံးကချမေးအဒူလီယက်ပဲဖြစ်ပါရီချမေးအဒူလီယက်ဟာလည်း73ပွဲကစားတပွဲသာရှုံးထားပြီးတော့စတန်ဖိုက်အာတန်နဲ့ဖိုက်တာတူဖြစ်ပါရီသူနဲ့အွန်လာဘဲသာအမှန်တကယ်ဖြစ်လာရင်အပြိုင်ထိုးကြမှာဖြစ်လို့ကြည့်ကောင်းလာမယ့်ပွဲတစ်ပွဲလေးဖြစ်နိုင်ပါရီငကိုကတော့ဝမ်ချမ်ပီယံရှစ်ရဲ့မစ်တယ်ဝိတ်တန်းကဖိုက်တာအလွန်ရှားတဲ့ဆိုပေမဲ့လေဝမ်ချမ်ပီယံရှစ်ဟာဖိုက်တာအသစ်တွေကိုအပြည့်ထားပါရီဒါကြောင့်အွန်လာရဲ့ပြိုင်ဘက်ကရှမေးအတူလီယာမဟုတ်တဲ့ဖိုက်တာအသစ်တွေကတူလေးဖြစ်လာနိုင်ပါရီကပတ်လူပွဲမှာရှုံးနေလာတဲ့ဗက်တလီဘရစ်တန်းနဲ့ဂျာမန်လည်းရလကမပြတ်သားသလိုဖြစ်နေပြီးစီးရင်ထက်ရှင်းတင်တာဖြစ်ပါရီဒါပေမဲ့လေးချိန်ဆိုရင်တော့ပြင်းမှုကောင်းသားပြီးဖြစ်ပြီးတော့ဝမ်ချမ်ပီယံရှစ်ကလည်းပွက်တက်ပြီးတော့မယ်လို့မထင်ပါဘူးဟုတ်ကဲ့ပါအွန်လာရဲ့နောက်ပြိုင်ဘက်ကဘသူဖြစ်လာမလဲဆိုတာနဲ့ဘယ်တော့ထိုးရမလဲဆိုတာတွေကိုသုံးသပ်တင်ဆက်ပေးခဲ့တာဖြစ်ပါလေတချို့ပေးခဲ့ကြတဲ့ပိတ်သက်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြရင်းကျွန်တော်တို့ရဲ့ AR Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပြီးသားဖို့တောင်းဆိုချင်ပါသေးတယ်ကျေးဇူးတင်ပါသေးတယ်